ပါရှင်2020ရဲ့အပြီးလ22ရက်နေ့မြန်မာတက္ကသိုလ်ထောင်3900ဆကူကိုတကူလပြည့်ကျော်9ရက်ကြာသပတေးနေ့အတွက်လွတ်လပ်တဲ့အာရှတာRFA ရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျမဟိမာဆိုပါကျမခက်မာပါရှင်ဒီနေ့သတင်းတွေထဲမှာရှမ်းပြည်နယ်တောင်ကြီးမြို့မှာဒေသအလိုက်မြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပဖို့ငြိမ်းချ
ตะเจียงกาละอภิ23ปีเนี่ยตะเรนนวารีพันซีมีเนี่ยตะเรนมอญใหญ่ช้างส่งตะราโกมูละอไดตันลินตะราช้างส่งโนเปลี่ยนมีนำเมปี้บุดีตากันมอไดนตาริละแม่ยีทุบีตองสู่จาเมตะเรนอบาวินสึกวนซาเสียตะเรนนี่โกทุ่งลินไปมาวะโอเคบ่มาเข้ามาอีตะเรนหนูบีทุ่งลินแม่ซีซั่นตะคูเรมาတော့ တချံကာလအပြီးနှစ်ဆန်လျက်နေ့အထိရန်ကုန်မြို့မှာ ရှမ်းပြည်နယ်တောင်ကြီးမြို့မှာဒေသအလိုက်မြို့သားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုလာမယ့်ဧပြီလ၂၃ရက်နေ့ကနေ၂၅ရက်နေ့အထိ၃ရက်ကြာကျင်းပမယ်လို့သိရပါတယ်။ဆွေးနွေးပွဲတက်ဖို့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCS SSC ကိုဖိတ်ကြားထားပေမဲ့အဆန်အဒီရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ကိုဖိတ်ကြားထားတာမရှိသေးဘူးလို့အဆန်အဒီတွဲဖက်တွင်ရင်းမှုဦးဆိုင်လေးကပြောပါတယ်။ကျွန်တော်သုံးသပ်မိတာကတော့ဒီဝါဥဆောင်တဲ့ NCA မထိုးသေးတဲ့ဒိုင်းနာလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ရဲ့သဘောထားတွေလည်းထွက်လာတယ်။ အခုကျင်းပမယ့်ဒေတာအလိုက်ဆွေးနွေးပွဲတက်ဖို့ဆွေရကမနေ့ကရက်စွဲနဲ့ဖိတ်စာပေးပို့ထားကြောင်းနဲ့ဒီကိစ္စကိုRCSS ငင်းငန်းရေးဖော်ဆောင်ရေးကော်မတီအစည်းအဝေးမှာဒီနေ့ဆုံးဖြတ်သွားမယ်လို့RCSS ပြောရေးဆိုခွင့်ရှိသူဒုတိယပုံမှုကြီးဆိုင်ငင်းကပြောပါတယ်။အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုလူမျိုးအလိုက်ဒေတာအလိုက်နဲ့အကြောင်းအရာအလိုက်ဆိုပြီးအဆင့်၃မျိုးခွဲခြားထားတာဖြ
Shami meow by Lashu Mune, the new Mujaga, ye will see a second ma. A bila doing muye siwari, the yamu and the dune, noari uba, pansy me bari. Akula doing, bain pew, shay, shisa, shikaran, pamige the loo. The yopigo, noami, noari pumes, the real, the dinyare, doa, dorema, sounds eye, pansy yagani, noaka, we quana sell legal, pamige loo. Ye will see a second, a cocon tanaga, do the anu jay mu, uta ton and wabiwari. ก็เราสักกูเนี่ยล้วนปุ๊บมีสิบกว่าคนมาสั่งไว้เนี่ยวันนั้นหาเงินไม่ได้ไม่มีลูกเชียร์เชื่อเชื่อแกรมพันอาชีพนั่นก็ว่าหนูอ่ะคนนั้นเลี้ยงเขาเท่าไหร่ส่วนตัวนี้จุยาโร่เดี๋ยวเรามาตรวจสอบอยู่พันอะไรก็เดี๋ยวอยู่ปุ๊บมันหนูอ่ะเลยพันที่ไหนกันบ้างพันที่มีเนี่ยมุ่ยสิวารีกูแต่นี่เยอะสักกันกูเลี้ยงไปหลายปีหนูอ่ะเลยก็เดี๋ยวยามเมื่อวันเดี๋ยวลาลาพี่เด็กตัวเดี๋ยวยามเมื่อวันเดี๋ยวลาลาพี
sang lare kane, the yopi bago, po sang me, muibu in it, limwiri, then sang lare, like seme, kanasi, pansi miye, lupioare, leshi pansi yamirane, but the bido, damungwigo, the Chinese devil suare. Yebu amyeda, sese, case a camp, punnebi, nala, dremabe, muijet, net, tatama, net, don't billion, damushi de, the yamuin gombe serigo, pansi nangere, lutopian tina tavareche. Mumjine, Molmine, Chongzong was set to Tare, Tarago, Mulan, and Mepchede, Dan Lindada, Chongzong, Lupiami, Name Bibu, Mont Dianari, Subang Lama Yetubi, Diana Yamunjigo, Bibu, Dangso Damelu Diabare. Dianari, Sanago, Dim had Pu Bibu, Lama Yetu, Dangso Ralu, Dan Lindada, Sanya, Lushamukom Diga, me among up your body. Tora Yajaka, Diraka, and Diana Sanade, who took poor Bungan Kubole.
ตัวนี้ก็ว่าที่บลูก็มาจากเจ้ารับไปอะไรเลมาทัวร์เลยซาซาเยมาจากมูลันดรามีพี่โตตอนนี้เราช่องส่งก็ที่ทักคันเนี่ยเจ้าของบ่เนาะเราเลมาทัวร์ตอนนี้เราโอ้มูลันนั่นแหละทั้งปีบุลันแม่ยีทัวร์เลยลูกช้างหูบุมุ่งจริงเนี่ยก็มีเนี่ยเซนยูเนี่ยเป็นมูลไทยนารีนิไทยเนี่ยเกี่ยมดีเนี่ยต้นนิ้นตายได้บกูได้เนี่ยยังคงได้หรือมาบ้าเลมาดีก็เข้ามาลุบเยาว์เลย อีกประมาณสักเดือนนี้กันนี่นักสังเกตุที่เริ่มมาเข้าแข่งมาแบบเช่นนี้อีกประมาณสักคนนี้เนี่ยมาแต่ในยามวันนี้ทั้งหมดเป็นผู้ต้องมาเช็คไปเลยแต่ในระดับช่างส่งนี่เนี่ยสาดเสียงสลบเคลื่อนที่ระดับปีเกเรลาบังงาเจ็บปากเกเรปีดูหลุดออกมาผู้ช่วยองค์สันตระหัสวินนั้นเป็นผู้ที่พิจารณาเช็คไปเลยคุณล่าสุดบอกว่าถ้าใครในวงสันตมูลีจิโลบีมีลาเซมมาถ้าพูดไปเจ็บปากตอนเมลูมุ่งจริงในวันนี้จุดต่อไปอีกสังกัดยศสุดท้ายเลยใช่ ได้เนี่ยปีนี้ที่ดีมาชีเดอแต่กู้เงินเนี่ยแต่ผู้บริโภคเท่าเป็นเงินไปบุลุ่มวันนั้นก็จะเนี่ยเป็นเนี่ยยาชาไทยวันนี้ธนาคารเซียนวีเข้าอยู่ในบาร์เลยมีมาในเงี้ยลุ่มหัวเก่าเวสังเชียวยี่เอ็มยูดาเซียมหาวิทยาลัยเซียนเนี่ยตัดจีเยอเมียสัญญาอุบลีเอียลุ่มหัวเป็นเซียนเท่าเป็นเงินไปบุลุ่มวันนี้เท่าเป็นไปตามเมลูวันจีเท่าเป็นเงินเอียเปียวบาร์เลย แต่กูจะบอกว่าดีบ้านเจ้าสาวพี่รอสวยอะไรบ้านเจ้ากันเองพี่รอดูมือเย็บเป็นเส้นสบิร์ตทับบ้านเนี่ยบ้านทับบ้านเลยสวยดูจะรู้สวยจะเล่นทำไมแต่จีเยอูอุบลีสวยพอเบาเลยอุบลีจะเป็นว่าอุบลีจะมาแต่ปัญชาลายดูมือเย็บเป็นเส้นข้างข้างเป็นผิวมีสวยป่าแต่ปัญชาลายเราจะยังไงเราไม่ไปเจอหนีทายกูจะจะวันนี้สาระวะนะกูจะยังไงสาระเนี่ยที่พี่เนี่ยแต่กูชอบชาวพี่รอมือดำมือเงี้ยเนาะมาบด และสิ่งก็อยู่ยาชีเรศเนี่ยอย่าบัวอีด้วยน่าต้องจะชีดวารีลูกเยาว์เลยแต่กู้เสพยาบีเดบัวจะอุโกตลาดจะต้องสีเท่าเป็นน้ำมาพิบิโรเอพีเมเนสงลาด้วยต้องลาซาโอลาเมสงลาซาบิโรทบีต้องมาพิบารีลูกมือเป็นเส้นเท่าเป็นเวด้วยเช่าท่าเจเนบัวเรียอากุเนเอพีลาเตียนิมาแต่กู้เสพยาบีดูพี่มาพิบารีและตลอดยาคูทาร์เป็นส่วนที่บ่งจะบ่มาบ่งในดามมหัศอีนางสุสีสาชีเรทเท่าทารีเน ตั้งแต่ยามยูเนียกว่าจีวาเอาเฉวียนมูเนียดีเนเน่ได้ดีตาจีขยายลุ่มมูเวนยองเลวเสตัวเจ้าจ้ามาพิเดลุลุ่มมูเวนเนอุซิธนาการทบยันทาวาเลยเช่นแต่เจ้าเนี่ยมาวันพีเอสเพสการีเนปัตตาลุตันจาร์เรอหมู่ลีเซนิวาชิบีมีอาสุกะยินสิกะปูตองเนกิสารีพิเดลุตียาบาร์เลยดีตันจ้าจะดูเนปัตตาลุยินไลน์เนอไลยี่ยูบุนยองจ้าทาเรลุยังงงได้มีอาจิตุเตยุบุสังยันนาบายอพเวไวน์อาร์ทีเอตุยิมูดอตมาอังกับยอบาร์เลย ตรงนี้ชิมูเวชวาเนี่ยมีอาดูบ่เนาะมีบุ้งเต่าดายน้ำยาบ้านแต่เราเดี๋ยวเราไปดามเองเห็นที่กับปูดาวเนาะเยี่ยมเลยพระราชาตัวนี้เห็นที่กับเราต้องมาทาร์ฮาร์เราปูดาวน้ำเนาะช่วยเรียร์เราง่ายเราดาวน้ำบ่เนาะอะไรมาอุตเนียนไปกู้ตัวเลยมึงอาจจะไปการเราเข้ามาที่เราเต่าเนี่ยรูปย่อเลยแต่ตรงนี้ชิมูมาอะไรไลน์นี่ไลน์ไปเยี่ยมอยู่ตัวทารีบ่เนาะแต่เจ้าจะดูเนี่ยเป็นแต่บีแต่สัญญาคมนี้เรื่อยไล่เยี่ยมอยู่เน
ရေစီးကပိုမကောက်ဖို့ YRT ရေကညွှန်ကြားခဲ့တာပါ။တချို့အစိုးရယုံတွေကတကြံပိတ်ရအဖြစ်ဆက်ပြီးပိတ်ထားကြတဲ့အတွက်ဒီနေ့နှစ်ဆန်း၄ရက်နေ့အထိရင်လိုင်းအားလုံးပုံမှန်အတိုင်းမထွက်ကြသေးပဲ။လာမယ့်ရက်တစ်ပတ်လောက်ကြာမှရင်လိုင်းတွေပုံမှန်အစည်းအဝေးအတိုင်းပြန်ထွက်ကြမယ်လို့ဆိုပါတယ်။ရန်ကုန်တိုင်းအများပြည်သူတည်ယူဖို့ဆောင်ရွက်အနာပိုင်အဖွဲ့အနေနဲ့ခီးသွွားပြည်သူတွေနဲ့ရင်မောင်းတွေရင်နှောင်းလိုက်တွေခိုက်ရန်ဖြစ်ပွားတဲ့အမှုလို့ပြစ်မှုကြီးတွေကိုသာတိုက်ရိုက်ရေးယူဆောင်ရွက်တယ်လို့လည်းသိရပါတယ်ရှင်။ရန်ကုန်တိုင်းမင်္ဂလာတောင်ညွတ်မြို့နယ်ကမင်္ဂလာဇင်းဝန်းအတွင်းမှာရှိတဲ့ KTV ဖျော်ဖြေရေးလုပ်ငန်းတွေကို AP လ28ရက်နေ့နောက်ဆုံးထားပိတ်သိမ်းမှုရန်ကုန်မြို့တော်စီမံတရားရေးကော်မတီကညွှန်ကြားထားတယ်လို့သိရပါတယ်။ဒီမင်္ဂလာဇင်းဝန်းတွေကဈေးဆိုင်တွေအပါအဝင် KTV ဖျော်ဖြေရေးလုပ်ငန်းတွေကိုတကြံကာလ AP လ12ရက်နေ့ကတည်းကစတင်ပိတ်ခိုင်းထားခဲ့တာပါ။လုပ်ငန်းရှင်တချို့ကတော့အခုလိုလုပ်ငန်းပိတ်သိမ်းခိုင်းတာနဲ့ပတ်သက်ပြီးတော့ရန်ကုန်မြို့တော်ဝန်နဲ့စီမံတရားရေးကော်မတီကိုဒီကနေ့စာပေးဖို့မေးမြန်းထားခဲ့တယ်လို့မင်္ဂလာဇေဝင်တွေက Lucky KTV စိုင်းပိုင်ရှင်ကိုမမောင်အေးကပြောပါတယ်အဲ့ဒီစနေရက်နေ့ပြီးတော့နားထားရတာပေါ့လက်ရှိရှိတယ်အချိန်လေးလုပ်ငန်းခဏပိတ်ခါအတိအကျလဲကိုတို့ဘယ်တော့ထိပိတ်ရမယ်လဲမပြောလို့ကိုတို့အခုစာပြန်တင်ပြီးစကားပြန်ပြောနေရတယ်အရင်ကကိုတို့စာနဲ့ပြောထားတာဘာတခုမှမရှိသေးဘူးဒါကြောင့်ကိုတို့ကထူးဆန်းနေတယ်ကိုတို့လည်းအခုစုံစမ်းနေတော့ဟဲ့တကြံကာလအပြီးနှစ်ဆန်းနှစ်ရက်နေ့မှာမင်္ဂလာဇေကဈေးဆိုင်တွေပြန်ပြီးဖွင့်လှစ်ရောင်းချနေကြပြီမဲ့ KTV လုပ်ငန်းတွေကတော့ပြန်ဖွင့်ခွင့်မရသေးပါဘူး။မင်္ဂလာဈေးနေရာမှာ business center တည်ဆောက်ဖို့အတွက်2016ခုနှစ်နှစ်ကုန်ပိုင်းကတည်းကဈေးဝင်ထဲမှာရှိတဲ့ KTV နဲ့ဖျော်ဖြေရေးလုပ်ငန်းတွေပြောင်းရွှေ့ပေးဖို့ရန်ကုန်တိုင်းအစိုးရအဖွဲ့ကစာပေးပို့ထားတယ်လို့လည်းသိရပါဗျ။အ
KTV ဖြောပြီးလုပ်ငန်းတွေဟာအရင်အစိုးရလက်ထက်ကလေးကဖွင့်လှစ်ခဲ့တာဖြစ်ပြီးတော့မင်္ဂလာဆေးဝန်ထဲမှာ KTV နဲ့ဖြောပြီးလုပ်ငန်း၁၀ခုနေပါရှိတယ်လို့လည်းသိရပါရဲ့ရှင်။တချို့အတွင်းနေရပြန်လာကြတဲ့မြန်မာရွှေ့ပြောင်းလုပ်သမားတွေထိုင်းနိုင်ငံဘက်ကိုလုပ်ငန်းခွင့်ဝင်ဖို့ပြန်သွားမှာတရားဝင်လမ်းကြောင်းကနေပြန်သွားသူတွေစာပြစာတမ်းထောက်ထားမဆုံးလင်းတဲ့အတွက်အခက်အခဲတွေ့နေကြရပါ
ဒီကနေ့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 
ကျွန်တော်တို့တွေပြန်ကြရရှိတယ်တရားမဝင်ပြန်လဲခါကျတော့အဲ့တော့သူတို့မှအထွက်ဒုံးစွာလည်းမရှိဘူးအထွက်ဒုံးစွာမရှိတော့သူအဝင်ဒုံးနဲ့ကွာကြတာပေါ့အောက်လေကြီးကကူးလာတယ်ကျွန်တော်စိတ်ကကူးလာတာထားလိုက်ပါတော့ပြန်ပြန်ပြီးတော့ဒီသားပေါ်ပြန်ကြလိုက်အထွက်ဒုံးပေါ့ပြီးတော့ဟိုဘက်ရောက်တဲ့ခါပြန်ဝင်လာခဲ့ဒီလမ်းနေရှိပါတယ်နောက်ဆုံးမှသူမရရအောင်ပြန်ကြမှာပါပဲပြီးခဲ့တဲ့
ဒီနေ့ကတော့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 
လွတ်လပ်တဲ့အာရှတန်RFA ရဲ့မြန်မာပိုင်းစီစဉ်လေးကိုရေဒီယိုနဲ့ရုပ်မြင်သံကြားကနေတပြိုင်နက်တည်းထုတ်လွှင့်ပေးနေပါတယ်အခုတစ်ခါဆက်သွယ်မြင်မြင်ချက်တစ်ခုကိုထုတ်လွှင့်ပေးပါစေရှမ်းပြည်နယ်တောင်ကြီးမြို့မှာဒေတာအလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲကိုအေပီလ23ရက်နေ့ကနေ25ရက်နေ့အထိ၃ရက်ကြာကျင်းပသွားမယ်လို့သိရပါတယ် RFA သတင်းအကူအညီဟာထုံးကဆက်သွယ်မြင့်မြန်ထားပါရဲ့ရှင်ရှမ်းလူမျိုးလိုက်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုတောင်ကြီးမြို့မှာကျင်းပခွင့်မရသေးပေမဲ့ဒေသလိုက်ကျင်းပမယ်အမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုတောင်ကြီးမြို့မှာကျင်းပမယ်လို့သိရပါတယ်ခင်ဗျအချိန်နေဘလို့များရှိပါလဲခင်ဗျဟုတ်ပါတယ်အရင်တော့ကျွန်တော်တို့တောင်းဆိုထားတာကတော့ကျွန်တော်တို့အမျိုးသားအဆင့်နိုင်င
ဘုံမီရိုအနေနဲ့ကဘယ်လိုများအဆုံးဖြတ်ဖို့အခြေအနေရှိလဲခင်ဗျာအခုလိုဒေတာလိုက်ပြောင်းလဲပြီးတော့ကျင်းပါမယ်ဆိုတဲ့အခြေအနေကကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီနေ့ပေါ့နော်ဖိတ်စာမနေ့ရရတယ်ဆိုဒီနေ့ကျွန်တော်တို့ ตุ๊ดๆแล้วเราตัวเราชื่อแหละอสนันติโดโลปုံงานမျိုးบ่เนาะบลูทรูอ่ะบลูตัวเราชื่อแหละครับดีฉินนี่บ่ตุ๊ดๆแล้วเราตัวเราลูเวตัวเราชื่อแหละลูทีนั้นเลยอสนันติเนี่ยเป็นเราลูမျိုးไล่อิงลงมาบ่ดีตาไล่สู่ลาแม้ตัวบ่ตัวบ่สอนนี่เราถ้าจังว่าเราตัวชั้นลูမျိုးไล่กูไม่ลงอ่ะดีเบเนดีตาไล่ลงมั้ยสู่แล้วเนเน่เราตัวชั้นลูမျိုးด้วยเนเน่หัวบ่เนาะกติลินตาเนี่ยขึ้นเนี่ยมะล่ะบ่เนเน่อักแค่แค่ขึ้นเ
ตัวเมียออนไลน์นั่งไงยืมสุนีไปลงมาไปเชียงลู่ทุ่งด้วยอาลงยังสันดาลโลตี้อะไรโอ้คุณจะรู้เก้าสิงห์ก็คุ้มสิเลยใช่ไหมนั่งไงยี่สิบวันยี่นับวิโดลงจงยี่ลุ่มยี่นับเช้ากันเนียเนี่ยแต่บ่าวว่าบ่เว้นยังใช่ยังเกษตรยามีอะไรเด็กเก้าสิงห์ก็คุ้มสิเลย แต่ที่อาบอกว่าดิฉันเลือกตั้งสิ่งนั้นยี่สุนีไปลงมาไม่สนุกดีอะไรอ่ะฉันเลือกมีอะไรเนี่ยนั่งยี่สุนีไปกูลูกเป็นมาเป็นเนี่ยดีแต่ได้หลายลูกไม่สุดหรอกเด็กว่าเด็กสมัยปีว่าจันโอจันโอรู้เปล่าดิฉันเลือกตั้งสิ่งนั้นยี่สุนีไปจิ้มบ้าบุตรกูเชื่อเจ้าจ้าท่าสิเลยครับเนี่ยจันโอรู้เปล่าเสกิดอยู่ว่านี่นั่นเองเว้ยที่เราจันโอรู้เชื่อเลือกตั้งสิ่งนั้นยี่สุนีไปมาจิ้มบ้าในแบบไหนทำให้ทุกอย่างเป็นสติ ยาสูบเป็นเรื่องนี้แล้วฟังว่าตัวเทพผู้สุราจันทร์ดูตัวแค่ชื่อเสียงนี่ฉันอ่านลงด้วยกูสุราที่บ้านนี่สุดยอดเป็นว่าทุกอย่างเจ้าที่เราดีแล้วกูมาแล้วครับเนี่ยสิ่งที่ขวบวิชีสุราเขาบอกแล้วครับเนี่ยที่น่ารักจริงๆมาว่าสุราเลย
RFA 시민들냐 시즌이고 27 주루네 뉴스카이스 주루리가니 대체는 대변에 안유 지시를 해봐라. 때는 아니가니 떠자니 티 내신 시즌이고 토론 비니비 스니니마 토론에 아빠센 쇼다 매거진 시즌이고 때는군이니마 나르지 토론 비니바래. 니마바인 시즌이고 토론이라와. 샹피 미역바인 라슈묘네 땡니 묘자가 예부 시시이스칸마 April အတွင်းဘိန်းဖြူမှုန်တွေတရားမဝင်တင်ဆောင်လာတဲ့တစ်တွေစားတောက်ကုန်နဲ့လူသုံးကုန်ပစ္စည်းတွေအပြင်နွားတွေဝါဖန်ဆင်းနိုင်ခဲ့တယ်လို့သိရပါတယ်။ရေဘူးစစ်စေးစခန်ကောက်ခွန်ဌာနကဒုတိယညွှန်ကြားရေးမှူးဦးတက်ထွန်းအောင်ကို RFA သတင်းထောက်မတ်တီရီမင်းစင်ကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဒီနေ့ April 20 ရက်နေ့မှာဒီဆရာတို့ရေဘူးဂိတ်မှာလေးပစ္စည်းအတော်များများကိုဖန်ဆင်းရမိထားတယ်ဆိုလို့ရှင်ဘလို့ပစ္စည်းတွေပါမလဲဆရာဘလို့ရအများဆုံးဖြစ်မလဲရှင်။ ပစ္စည်းတွေကစားသောက်ကုန်ပစ္စည်းပေါ့နော်တရားဝင်စားသောက်မှာမသိနဲ့စားသောက်ကုန်ပစ္စည်းတွေပါတယ်နောက်တစ်ခါဝတ်ထည်တွေပါတယ်တော်လူသုံးကုန်ပစ္စည်းတွေပေါ့ဖက်နာတို့အဲဒီပစ္စည်မျိုးတွေပါပါတယ်နောက်တစ်ခါကျတော့မွေပေါ့နော်မွေကတော့အကောင်ဆုံးမကြီးရသေးဘူးပေါ့အဲ့ဒီမွေတွေကဒီကနေပြီးတော့တို့ပြီးကိုပို့တယ်မွေပေါ့အဲ့ဒီမွေကနစီပါကြလို့ဈေးနဲ့ဝက်စ်တဈေးနဲ့ အဲ့ဆင်းမဲ့ကားနစီနဲ့တရားမွေပါပါတယ်နောက်ကကခီးတဲ့တင်ကားတွေနဲ့တင်လာတဲ့ဘရောက်တစ်တွေပါတယ်တိတ်တော့မများဘူးခီးတဲ့တင်ကားတွေကတော့ဘရောက်တစ်ပါတယ်တထုမှုန်တွေပေါ့အဲဒီဝကူးသားနဲ့လာရှင်ပေးခြင်းမရှိတဲ့တထုမှုန်တွေပါလာရှိတယ်တားဆင်းမိတာရှိပါတယ်ဆရာတို့အနေနဲ့ဒီကိစ္စတွေကိုဘယ်လိုမျိုးအရေးယူဆောင်ရွက်ထားတာမျိုးရှိလဲရှင်အဲတိတ်ကတော့တတော်ကိုတွဲပေးလိုက်တယ်လူတွေရဲ
ဒီစားသောကုန်တွေအဝေးစားတွေကကြတော့ဒီတရုတ်ပြည်ဘက်ကနေဝင်လာလားရှင်ဟုတ်တယ်ဟုတ်တယ်ခွန်ပြီးတော့လာခြင်းမရှိတဲ့ပစ္စည်းပေါ့တချို့ပစ္စည်းတွေကြတော့ကွန်ဆောင်လို့ရတယ်မဆောင်ဘူးအခုနောက်စားသောကုန်တွေကြတော့စားသောကမတင်တဲ့ပစ္စည်းတွေဘာပစ္စည်းလို့ပြောလို့မရတဲ့ကလေးတွေစားတဲ့ပစ္စည်းမျိုးတွေပေါ့အဲ့ဒါမျိုးတွေပါတယ်အဲ့ဒါတွေကစားသောကမတင်တဲ့ပစ္စည်းတွေပါအဲ့ဒါတွေကတော့တ
ဒီကတော့သာတော့ကိုနဲ့ဒွန်းပုံပြီးရှိတယ်ပေါ့ခွန်မဆောင်ဝဲရဲ့ဝင်လာတဲ့ဟာတွေမိပါတယ်ဆရာသာပြဒီလာတွေမှာဆိုမူရေးစေဝါးတွေဖန်ဆင်းရမိရလဲရှိရယ်ဆိုတော့ဆရာဘယ်လောက်ဖန်ဆင်းရမိလဲဆရာဘယ်လိုမျိုးစားတွေလဲဝင်စီဝါးဝါဘေးမြူ86ကွယ်ပေါ့ရှေ့က86ဂရမ်ဖန်လာရှိတယ်ဖန်နေတဲ့ချိန်မှာဒီကတော့နောက်ပြန်လှည့်ပြီးတော့လို့ဒီလိုက်ပြီးတော့ရင်းနေတဲ့အပွဲတွ
เออล่ะดิเนาะพี่รอเตียงเว้นซาวตะไรเย็นเนาะซาวตะไรไม่ป่าเนี่ยไม่ป่าอูป่าเนี่ยมันเนี่ยหาดิบ่กูจะซาวตะไรอตุนี่เนี่ยลุละตุยอ่ะดิเนาะพี่รอเสียจารู้ดีมาตินท้าสออเมธาดิแลพันซียาไม่เยอะไอ้หลูမျိုးตุยอ่ะดิရှင်ห่มล่ะရှင်ล่ะเออพี่รอตึกไม่เหมียวตะเมียเมเจ้าอะเรามาจักรมีเนี่ยไอ้ยีนันตะคู่แลเส้นซายาโอ้ไม่ทีเนี่ยดิตาดิอ่ะดิเมเจ้าจอกดิตะพัดไหนกันอ๋อปู่โหด้วยไอ้ตัวเมเจ้าจอกดิลุ
ပါပါပါသွားတယ်တော်တော်များဖြစ်နေတာပေါ့နော်အဲ့ဒါလေးတာသီးခန်းသီးမှုတွေတော့တောက်လျှောက်ရပါဘူးကဲပါဆရာအခုလို့ဖြေကြပြီးတာကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဟုတ်ပါဘူးတင်ပါဦးအာရဖီမြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေတာပါရှင် တကြံကာလအပြီး20လရက်နေ့အထိရန်ကုန်တိုင်းတေယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ကဝိုင်ဘီအက်စ်ရင်လိုင်းအားလုံးတတ်မှတ်အစီအပြည့်ပြန်ပြီးမပြေးဆွဲသေးတဲ့အတွက်ရန်ကုန်မြို့ကခရီးသွားပြည်သူတွေအခက်အခဲဖြစ်နေရပါတယ်အာရဖီသတင်းတော်ကိုထပ်အားကားတင်ပြပါလိမ့်မယ်ရှင်ရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ရဲ့ဝိုင်ဘီအက်စ်
ဖွဲ့ကညွှန်ကြားထားပါတယ်။ဒါပေမဲ့တင်းကြံကာလအတွင်းပြည်ဆဲမှုတွေမှာ20ရာခိုင်နှုန်းမပြည့်တယ်လို့သတ်မှတ်ရင်းစည်းကအတိုင်းကောက်ခံမှုမရှိတဲ့အတွက်တိုင်ကြားစာ40နီးပါးရောက်ရှိတယ်လို့အများပြည်သူတည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့အတွင်းရေးမှူးဒေါက်တာမောင်အောင်ကပြောပါတယ်။တင်းကြံကာလအပြီးမှာလည်းရင်လိုင်းပြည်ပုံမှန်အစည်းအဝေးတိုင်းပြည်ဆဲမှုမရှိတဲ့အတွက်ကြည့်သွားပြည်သူတွေအခက်ခဲဖြစ်နေပါတယ်။ဈေးရောက်တဲ့အလုပ်လုပ်ကင်တဲ့ဦးတန့်စင်ကဘတ်စကာရှားပါတဲ့အတွက်ဈေးထွက်ချိန်မှာကြုံတွေ့ရတဲ့အခက်ခဲကိုအခုလိုပြောပြပါတယ်။နောက်လာဆိုတော့ခေမာတီလိုင်းပေါ့ကျွန်တော်အုတ်ကမှဆင်းရတယ်။အုတ်ကရကျွန်တော်မနေ့ပိုင်း၄နာရီလောက်ဆိုကျွန်တော်ကလက်လူစားသမားလေးဈေးရောက်ထွက်ရတယ်။လိုင်းကမရှိတဲ့ခါကျတော့ကျွန်တော်တို့ဝိုင်းယူတစ်ဆင့်200ပေးစီရတယ်။ခေမာတီကမထွက်ဘူး။အဝိုင်းရတော့လည်းလိုင်းကားတွေက36ကားလည်း9နာရီကျော်မှလာတယ်။ဖောက်ပြန်လာတာပေါ့။နော်28ဆိုရင်ကျွန်တော်ဒီတောင်းတော့နည်းနည်းလေးဖတ်တင်ပါလေမနေ့4နိုင်တော့ဆိုဂိတ်ဖွင့်တယ်အခုဂိတ်လုံးဝမဖွင့်6နိုင်လာမှလာလူကကြက်ပိတ်သိပြီးကျွန်တော်တို့လက်လုပ်စားသမားကြီးကြတော့တထောင်ပေးပြီးတော့မျိုးတမမျိုးလည်းရောက်မှတထောင်ပေးမှရောက်တယ်ကားချီမနေ့ကကျွန်တော်နေဆန်းနေ့ရက်နေ့ကစပြီးရောက်ထွက်တာပေါ့ပြန်ထွက်တော့နေဆန်းနေ့ရက်တော့ဒီနေ့တုံးဝရှိပြီးကျွန်တော်ကျောင်းထွက်ခါမှာကားကတော့လာလာမတွေ့ဘူးလိုင်းကားကိုကျွန်တော်အဲ့အောက်ဆက်ကနေနံပါတ်သွားနေတယ်အစိုးရကအခုနေ့ကစတင်ပြီးတင်းကြံကာလပိတ်ရက်တွေကိုတင်းကြံအကျိုးနေ့ကနေ21ရက်နေ့အထိ9ရက်ပြောင်းလဲတက်မှတ်လိုက်ပြီးအစိုးရရုံးတွေနဲ့ကုမ္ပဏီတွေကဝန်ထမ်းတွေကိုအဆင်ပြေသလိုပိတ်ရက်တွေပြန်လဲတက်မှတ်ပေးပါတယ်။အဲဒါကြောင့်တင်းကြံအပြီးမှာရုံးပြန်တက်ရတဲ့ရုံးဝန်ထမ်းတွေအတွက်ဘတ်စကားရှားပါမှုဟာတက်မှတ်ရုံးချိန်တိုင်းရောက်ရှိဖို့အခက်ခဲဖြစ်နေပါတယ်။ရုံးပြန်တက်ရတဲ့အချိန်မှာကားတွေပုံမှန်တိုင်းမဖြစ်တဲ့အတွက်အခက်ခဲရှိတယ်လို့မော်တင်မာနေထိုင်တဲ့ဦးတန့်စင်ကပြောပါတယ်။ရတနာတော့ရှိရပေါ့ဟုတ်တယ်ကယုံသမားတွေကလည်းအကုန်ယုံတွေတက်ကြမယ်ယုံတွေလေးဖွင့်ကြမယ်ကားစီးကလည်းပုံမှန်တကြမ်းမတမ်းမီနေသားလို့ဒီပုံမှန်မဖြစ်သေးဘူးဆိုရင်ကြွားလိုက်တော့ဒုက္ခတော့ရောက်မှာတောင်တကုံမြို့နယ်မှာနေထိုင်တဲ့ကိုပြည့်စုံကတင်းကြံအပြီးညာပိုင်းတွေမှာကားရှားပါတာဟာပူပြီးတိတာတဲ့အတွက်တွားလာရတာအခက်ခဲရှိတယ်လို့ပြောပါတယ်အခက်ခဲကတော့ဘယ်လိုပြောပြမလဲအရင်နောင်ဝတ်ထက်ဆိုင်တော့ညာဘက်တွေတိတာညာဘက်တွေဆိုရင်တော့တော်တော်များများတော်တော်လေးကားရှာတယ်ပုံမှန်ပိုင်းနေဆိုရင်ကျွန်တော်တို့ရင်တော့လဲတဲ့အပြန်ညာ90လောက်ထိကားရှိရခုနောက်ပိုင်းအကြောက်7နှစ်ခွင်ကားမရှိတော့ဘူးအဲတော့ပြန်လာနည်းနည်းတော့ဒုက္ခရောက်တယ်ကျွန်တော်ဆိုတာတောင်တုံးဘက်ချမ်းဆိုတော့သွားလာနည်းနည်းဝေးတယ်လေအဲတော့ကားပြတ်တော့လဲတော်တော်လေးခက်ခဲဖြစ်တော့အများပြည်သူတည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့အတွင်းရင်မူဒေါက်တာမောင်အောင်ကလာမယ့်အပတ်လောက်မှာတော့ရှင်လိုင်းတွေပုံမှန်အတိုင်းပြန်ဖြစ်လာမယ်လို့ပြောပါတယ်။ကျန်နှင်းကာလာပဲဆိုတော့ 20% မှာအများဆုံးပြရမယ်ပြောထားတာပေါ့နော်။ကျန်တဲ့ကာလာကတော့ပုံမှန်ပဲ။ဒါပေမဲ့ဆရာတိတလောက်ကတော့ချိုးအလုပ်ယူတရားလည်းပိတ်ထားတော့လေ။ညာကြီးတော့ပုံမှန်တော့မဖြစ်သေးဘူး။ဒါပေမဲ့လိုင်းတွေကတော့ပုံမှန်ပြနေပါပြီအားလုံးကတော့လေ။ပစ္စည်းတော့များလာပြီပေါ့နော်။ဒီနေ့ဆိုနှစ်ဆန်း၄ရက်ပေါ့နော်။ဒါကြောင့်လည်းလာမယ့်ပတ်ကတော့ပုံမှန်ပဲဖြစ်မှာ။လက်ရှိမှာ YBS ရှင်လိုင်းပေါင်း80ကျော်ရှိပြီးတရက်ကိုရင်းအစည်းရေ3000ကျော်နဲ့ပြည့်စွဲနေတာဖြစ်ပါတယ်ခင်ဗျာ။တချမ်းပြည်ရန်ကုန်မြို့က YBS Bus Line တွေပြေးဆွဲမှုအခြေအနေနဲ့ပတ်သက်ပြီးကိုထက်အကတင်ပြပေးခဲ့တာပါ။ April လအတွင်းရာသီဥတုပူပြင်းလာပြီးနေ့အပူချိန်တွေမြင့်တက်လာတဲ့အတွက်အပူဒဏ်ကာကွယ်ရေးနှိုးဆော်ချက်တွေကိုကျန်းမာရေးဝန်ကြီးဌာနကအစဉ်ဆက်မပြတ်ထုတ်ပြန်ကြေညာနေပါတယ်။အ
ပူရန်ကြောင့်မလို့လားအတက်ကျမ်းမာရေးတိတ်ခိုက်မှုတွေမဖြစ်အောင်ဆောင်ရန်ရှောင်ရန်ချက်တွေနဲ့ပတ်သက်ပြီးရန်ကုန်စစ်ရုံကြီးရေပြားရောဂါအထူးဌာနကဒေါက်တာစိုးဝင်းဦးကိုRFA သတင်းတော်မှဝေမာထုံးကတွေ့ဆုံမြင့်မြန်ထားပါတယ်ရှင်ဆရာမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ဆရာဒီလိုပါဆရာရဲ့ဒီကျမ်းမာရေးဝင်ကြီးဌာနအားလဲပေါ့နော်ဒီရပိုင်းအတွင်းမှာဒီအပူရန်ကာကွယ်နှိုးဆော်
ဟုတ်ကဲ့ဆရာအဲ့လိုပေါ့เนาะဆရာဒါအကျမကြီးကောင်းတဲ့လူငယ်တွေကတော့ဒီအပူချိန်ကိုခဏနိုင်ရှိတာမျိုးပေါ့เนาะအတင်းတင်းခဏနိုင်ရှိတာမျိုးကတပိုင်းပေါ့เนาะဘယ်လိုအပူချိန်ရမ်းမြင့်တဲ့ဒေတာတွေမှာနေထိုင်တဲ့ဒီတက်ကြီးရွယ်ဦးတွေကလင်းငယ်တွေကြတော့ပေါ့เนาะဘယ်လိုပြုမှုနေထိုင်တတ်မှာလဲ လူငယ်တွေမှာကြတော့ဘာဖြစ်တာလဲဆိုတော့သူကခုနအပူချိန်ရမ်းများတဲ့အခါကျရင်ချွေးရမ်းထွက်ပြီးချွေးကလင်းတွေပိတ်ဆို့သွားပြီဆိုသူတို့ကြတော့ဒီမိတ်လိုဟာမျိုးလေးရမ်းဖြစ်ကြတယ်။နောက်လူကြီးပိုင်းတွေကြတဲ့အခါကျတော့ခုနဟိုသူတို့ရဲ့ချွေးကလင်းတွေကောင်းကောင်းအလုံးမလုံးနိုင်တော့တဲ့အချိန်မှာဒီဟိုအပူချိန်မြင့်မားလို့လီဖြတ်တာဖြစ်ပြီးတဲ့အခါကျတော့သတိလက်တားတို့ဘာလို့အဲ့လိုမျိုးမေ့မျ
ลีอาจ่าတော့သူအဲ့လိုနေရာမျိုးတွေမှာလီဝင်လီယာသွားလာမရှိပဲနဲ့ဒီလောင်နေတာပေါ့เนาะအဲ့တော့အဲ့လိုမျိုးမဟုတ်အောင်လီသွားလာရှိအောင်ဥမာဟိုပရင်းပေါ့လီယာမျိုးလီဟာပြင်းလို့နေရာမျိုးလောင်ပိတ်နေတဲ့အခန်းတွေမှာဟိုနေရာမျိုးမကောင်းပါဘူး ဟိုလေးလျောင်းထားရမယ်ဒါမှဒီအုံနောက်ကိုသွေးရောက်တာမှန်မယ်လीအဲသွေးလေပတ်တာမှန်မယ်နောက်တစ်ခါဟိုဒီပါဇက်တွေပါတွေဟိုဟိုသူကဟိုတတိလေးတဲ့အခါကျရင်ဥမာရှာတွေပါတွေကလीပိတ်နေတာကိုင်မိနေတာသွားနဲ့ကိုင်မိနေတာတွေရှိရင်ဒီလေးပြုံပေါ့လေးပြုံပိတ်နေတတ်တယ်အဲ့ဒါပိတ်နေလို့မရအောင်အဲ့တော့ကိုဟိုတစ်ဖက်ကိုခေါင်းတစ်ဖက်ကိုစောင်းထားမယ်ပါဇက်ကိုဟိုအဲ့လိုမျိုးကိုင်မိနေလ
ဒီမြန်မာနေတဲ့အတွက်အဲ့ဒါကိုအင်ကြီးတွေထူထူဝတ်ထားတယ်ကြံ့နေတဲ့အင်ကြီးတွေအင်ကြီးတွေကိုတန်းတန်းတလောက်ဖယ်ရှားပြရမယ်ပြီးရေခဲပတ်ရေဟိုရေဝတ်เนาะတန်းတိုင်းတော့ရေလောင်းချိုးပေးတာကိုလုံးနိုင်တဲ့အရာပေါ့เนาะအဲ့ဒါဒီပြန်လုတ်ပေးရမယ်လူနာကိုလဲလျောင်းရေအေးရဲ့ပဲပေါ့ဟိုစေယုံစေကောင်းကိုအများဆုံးတည့်သွားမယ်အဲ့ဒါတွေလုတ်လို့ရပါတယ် โอเคဆရာအခုလိုအချိန်ပေးပြီးဖြစ်ပြီးRFA ရဲ့ကျေးဇူးတင်ပါတယ်။ရာသီဥတုပူပင်လာတဲ့အတွက်ကျန်းမာရေးထိခိုက်မှုတွေမဖြစ်အောင်ဆောင်ရမ်းရှောင်ရမ်းအချက်တွေနဲ့ပတ်သက်ပြီးရန်ကုန်ဆေးရုံကြီးရေရာရောဂါထုကူဌာနကဒေါက်တာစိုးဝင်းကိုမန့်ဝေမာထွန်းတွေ့ဆုံမေးမြန်းခဲ့တာပါရှင်။ လလတဲ့အာရှတာ RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုထုတ်လွှင့်နေတာပါရှင်ပရိသတ်များရှင်ကျမတို့ RFA အစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/burmese RFA ရုပ်မြင်သံကြားအစီအစသ်တွေကိုအင်တာနက် Facebook နဲ့ YouTube စာမျက်နှာတွေကနေတိုက်ရိုက်ကြည့်ရှုနိုင်ပြီဆိုတဲ့အကြောင်းကိုလည်းအသိပေးအပ်ပါတယ်ရှင် ဒီညတော့ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမာရင်ရန်နာတို့မှာဖြစ်ပြီးတော့ရေဒီယိုအစီအစဉ်တွေကိုဇက်တိုက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ရှင်